โอ้อารมณ์ไม่เหรอวะเนาะเดี๋ยวเราซ้อมกันไปป่ะเราทีนี้ก็บาเปียงว่าเลยสรุปดี PRN trend วะเนาะดี global มา PRN trend บลูขึ้นนี่เลยเอ้ยเนาะเดี๋ยวเรา PRN follow มาสรุปไปโหลงตินเลยป่ะเนาะได้เราเปียงว่าไปป่ะดิพอเราดีมาดีอินเทอร์เน็ตแกดีโหป่ะเนาะทําไมจังเปลี่ยนชื่อมาสรุปเราเราดีอ่ะก็ดีอีพรานเน็ตสรุปดีโปรเจกต์ป่ะเนาะ1960ลงมาตรุสร้างเกเลยตรุอดิก็เราคอมพิวเตอร์ချင်းချင်း data exchange လုပ်နိုင်ပါဘောเนาะ data sharing လုပ်နိုင်ပါဘောเนาะဘာဖြစ်လို့အရင်တော့ကွန်ပျူတာရဲ့အရင်ကြီးပါဘောเนาะအကြီးကြီးတွေအဲ့ဟိုတို့က data exchange လုပ်တယ်ဆိုရင်တို့ကဒီ take နဲ့ဟိုပြောနေတယောက်ဒီစတဲ့ကနေပို့ရတယ်ဘောเนาะဒီတစ်ခုနဲ့တစ်ခုပေါ့ပို့ရတယ်ဆိုတာဒီဟာတို့ data exchange လုပ်နိုင်ဖို့အတွက် ipranet ဆိုတဲ့ project ကို1960လောက်မှာတို့စခဲ့ဘောเนาะပထမဆုံးဒီ propose line speed ကတို့2.4 kilobit per second နဲ့ 50 kilobit per second ပဲရှိရပါတော့။အဲအနေနဲ့တို့ research လုပ်လာနေပြီးတော့1983ခုနှစ်မှာကျွန်တော် TCP IP ဆပ်ပေါ်လာတယ်ပေါ့နော်။အရင်ကဒီက TCP IP ပေါ်ခင်းရအောင်ဆိုရင်ကကွန်ပျူတာ hardware ထုတ်တဲ့ဒီဟာတွေကဟိုသူ့ရဲ့ဟိုကိုပိုင်ဟို protocol နဲ့တွားတာပေါ့နော်။ကျွန်တော်အရင်ကကြားဖို့လေးပဲ novel network တို့ apple top တို့ပေါ့ပေါ့နော်။ဒါမျိုးတွေနဲ့တွားတော့ unify မဖြစ်ဘူးပေါ့နော်။ unify ဖြစ်တဲ့ဟာကိုကျွန်တော် 1983 မှာစပြီးတော့ပေါ်လာဖြစ်ခဲ့တယ်ပေါ့နော်။ TCP IP ကိုစပြီးတော့တော့ located အရှိမတော့ ethernet ကလည်းဒီ TCP IP ကိုဆက်ပြီးတော့ဟိုတုံးပြီးတော့သူအကွန်ရက်ပေါ့နော်ဒီဟိုဟာ university process လုပ်တဲ့တက္ကသိုလ်လေးကဆက်ချိတ်ခဲ့တယ်ပေါ့နော်ဆက်ချိတ်ပြီး data exchange ဆက်လုပ်ခဲ့တယ်ပြီးတော့1989လောက်မှာကျွန်တော်ဒီ www ပေါ့နော် world wide web ကပေါ်လာခဲ့တယ်ပေါ်လာပြီးတော့1998လောက်မှာကျွန်တော်public internet access ဆက်ပြီးတော့ဒီဆက်သုံးနိုင်သွားတယ်ပေါ့နော်ဆက်သုံးတာဟောဖြစ်သွားတယ်ဗောနော်အဲ့တော့တချို့ကပြောကြတယ်ဗောနော်ဒီ internet ကဲဒီဟိုဟာဗောဘက်တေးဗောဘက်တေးကတချို့က TCP IP ဆက်ပြီးတော့ပေါ်တယ်1983ကိုပဲသူတို့ကဆိုလိုကြတယ်ဗောနော်အဲ့တော့ကျွန်တော်အဲ့တော့ internet ကဲ architecture ကိုကျွန်တော်တစ်ချက်ကြည့်အောင်ဗောနော်ဒါကျွန်တော်လည်းဒါတည်ပြီးသားဖြစ်မှာပါဟို tier 1 network တွေရှိမယ် internet backbone ဗောနော် backbone provide တို့တဲ့ tier 1 network တွေရှိမယ်နောက် tier 2 network တွေရှိမယ် internet region တွေမှာ regional မှာဒီဟိုအောက်ကဒီ tier 3တွေကို IP transit ရောင်းတဲ့တူတယ်ဗောနော်သူတို့ကtier 1ရှိရ transit ပြန်ဝယ်ပြီးတော့ tier 3ကို transit provide လုပ်ပေးတယ်ဟာဒီ tier 2 network တွေရှိမယ်နောက်ကျွန်တော်တို့ဟိုလုံးဝကိုဒီ cable company လို့ခေါ်ရဒီကျွန်တော်တို့ fifth broadband access ပေါ့နော်ဒီ end user ကိုရောင်းတဲ့ tier 3 network တွေရှိမှာပေါ့နော်အဲ့မှာမှာကျွန်တော်တို့တို့ချစ်ဆက်ထားတဲ့ interconnect လုပ်ထားတဲ့ဒီဟာဆိုရင်ကျွန်တော် IP transit လို့ဟာမျိုးတွေရှိမယ် PRN ရှိမယ်ပေါ့နော်ဆိုတော့ tier 1ကတည်ကြတယ်တို့ကအချင်းချင်း internet backbone ပို့ရတယ် PR လုပ်ထားကြတယ်ဒီမှာဆိုရင် tier 2 network တွေရတယ် PR လုပ်ကြတယ်ပေါ့နော်အရင်တော့ tier 3တွေက PR မလုပ်ပေမဲ့နောက်ပိုင်းမှာသူဟို tier 3 network အချင်းချင်းလည်းကျွန်တော်တို့ PR လုပ်ကြတယ်ပေါ့နော်ဒါပေမဲ့ IP body အကုန်လုံးက tier 3 network တွေမှာရှိရပါပေါ့နော်ဆိုတော့ကျွန်တော်တို့ဒီ global peering ecosystem ကိုကြည့်မယ်ဆိုရင်ခုနကကျွန်တော်ပြောသလိုပေါ့နော်ဒီ internet region တွေခွဲကြည့်မယ်ပေါ့နော်ခွဲကြည့်မယ်ဆိုရင်ကျွန်တော် US region မှာဆိုရင်ကျွန်တော်ဘာကြီးချိတ်ဆက်ထားမယ် peer လောက်ထားတယ် tier 2 gain tier 1နေနဲ့ peer လောက်ထားမယ်ဒီမှာတော့မပေါ့ပေါ့နော် tier 3ရယ် tier 2နဲ့ peer လောက်ထားမယ် content provider ရှိမယ်ပေါ့နော်နောက်ကျွန်တော် tier 1ရဲ့ role ကကျွန်တော်ဟို internet region တခြား different internet region တွေကို peer လောက်ချိတ်ဆက်ထားကြရပေါ့နော်အဲ့တော့တတိယအဖြစ်ပြောရင် internet ဆိုတာကျွန်တော် network of the network ပဲပေါ့နော်ဒါ network တွေအများကြီးရယ် network ပြန်ပြီးတော့ connect ပြန်ပြီးတော့ချိတ်ဆက်ထားတဲ့ provider နဲ့တွားတာပေါ့နော်ဆိုတော့ကျွန်တော် tier 1 ISP ပြောပါတယ်ဗောနော်တစ်ချက်ကြည့်အောင်ဗောနော်ကျွန်တော်ဒီမှာဖြင့် tier 1 club ကအရှင်းပြောရင်ကျွန်တော် BGB ဆိုရင်လည်းတို့ကဟို DMZ BGB DMZ လို့ခေါ်ရဗောနော်တို့ဘာမှ fit တော့လုပ်လို့မရှိဘူးအကောင်လုံးကြီးညာတည်းများဒီ route တွေကိုအကောင်လုံးတက်ခံတယ် inbound outbound ဘာမှ fit တာမလုပ်အောင်ဗောနော်ဒါ BGB DMZ သွားတဲ့ဟိုပါဗောနော်နေရာဗော tier 1 club တွေရှိမယ် tier 1 club တွေတော့ ATMD တို့ဒါပြော level 3တို့ဒါရရှိရပါတော့အဲ့တော့သူ့မှာကဘာရရှိမလဲပေါ့ပခေါ်ပိုင်မယ်ပေါ့နော်ဒီ fiber sector နေပိုင်နေဟာ transmission ပိုင်နေဟာရရှိမယ်နောက်သူ့မှာဒီဟို traffic customer ရှိမယ်သူတို့မှာဒါလည်းပေါ့သူ့မှာ transit ယူတယ်ဆိုတာမရှိဘူးပေါ့နော်သူတို့က transit cost free settlement free PR လုပ်ကြတယ်ဒါပေမဲ့ tier 1အချင်းချင်းပဲလုပ်ကြတယ်ပေါ့နော်တခြားအတော့ tier 2တို့ tier 3တို့နဲ့ဘာလို့မှ PR မလုပ်ဘာလို့သူတို့တက်ကဘာ benefit မှမရှိနေဘူးလေမရှိနေတော့သူ tier 1အချင်းချင်းပဲ PR လုပ်ကြတယ်အဲ့တော့ PR motivation အနေနဲ့ခုနကကျွန်တော်ပြောသလိုပဲ tier 1နေဒီ nand tier 1 ISP နဲ့ဘာလို့မှ PR မလုပ်ဘူးပေါ့နော်အဲ့တော့
PRM policy အနေနဲ့လည်းသူက restriction အနေနဲ့ရှိတယ်တကယ်လို့သူတို့တရားဝင်ချင်းပြရလုံးမယ်ဆိုရင်တော့မှ transmission line က bandwidth ဘယ်လောက်ရှိရမလဲလို့တော့ traffic ratio ကကျွန်တော်တို့ဒီဟို2 is 1လို့ပေါ့မရအောင်ပြဆို1.5 is 1လို့1.5 1.8 to 1လို့အဲ့မျိုးပေါ့နော်သူတရားနဲ့တရားနှစ်ဖက်အချိုးရှိတဲ့ဟာမျိုးပဲသူတို့လုပ်တယ်ပေါ့နော်အပီရလုပ်ကြတယ်ကျွန်တော်တို့ reference အနေနဲ့ကြည့်လို့ရတယ်ဒီမှာပဲဒါ AT&T ရဲ့ PRM PRM policy ပေါ့နော်အဲ့ဒီ link အနေနဲ့တော့ကြည့်လို့ရတယ် verify by verify PRM policy တော့ကြည့်ရတယ်အဲ့မှာဆိုလဲအတိုင်းပဲဒီဟို traffic ကဘယ်လောက်ရှိရမလဲဘယ် port ကိုဒီရောရောက်အောင်မယ်နောက်ဘက်ကဘယ်လောက်ထိ coverage ဖြစ်ရမလဲခုနကပြောသလို traffic ratio ကလည်းသူသူတတ်မှတ်ထားတဲ့ ratio ညီရမယ်ပေါ့နော်ဒါမျိုးလေးဖြစ်မှာ criteria ရဲ့ညီမှာသူက PR ပေးလို့ကြရတယ်ပေါ့အဲ့တော့ဒါပေမဲ့ကျွန်တော်တို့ထူးထူးဆန်းဆန်းတွေတော့ရှိရပါတော့တော်ဒီ data တွေကကျွန်တော်တို့ကဒေါက်တာ pearin.net ကနေယူထားတာပါတော့ယူထားတာပေါ့အဲ့မှာဟိုသူတို့ research လုပ်ထားတဲ့ paper တွေလည်းရှိတယ်အမဝင်ဖက်ကြည့်လို့ရတယ်ပေါ့နော် global မှာဒီဘလိုတွေဖြစ်လာတယ်ဘလိုတွေပြောင်းလာတယ်အရင်တော့ဘလိုတွေဖြစ်ခဲ့တယ်ဆိုတဲ့ဟာတွေဒါအကုန်ရှိရပါတော့ကျွန်တော်ဒီကနေအဲ့ site ကနေပြီးတော့ဒီ slide တွေယူထားပေါ့ယူထားတော့တချို့ case တွေမှာတော့ရှိတယ်ပေါ့နော်သူတို့ကဟိုလောက open pearin မဟုတ်ဘူးလောကကို restricted pearin ဖြစ်ပေမဲ့တချို့ case တွေမှာဒီ Brazil ဆိုရင် Brazil ကဒီ regional tier 1နဲ့တော့ချိန်တဲ့အချိန်မှာဟိုသူတွားရောက်တဲ့အချိန်မှာသူအရင် dominant ဖြစ်တယ်သူနောက်ကကျဲတော့ tier 1ကတွားပြီးတော့ PR လောက်ရတယ်ပေါ့နော် PR လောက်တော့သူဟိုအချိုးကျူးအနေနဲ့က profit မှာ internet ဟိုဖိတက်တာနဲ့တုံးရတယ်ပေါ့ဗျာနောက်တော့ telecom italy မှာဖွင့်နေတော့ state on ဒီ provider ပေါ့နော်အဲ့မှာဖွင့်နေတော့သူကသူ့မှာကျတော့ဒီ PR policy အနေနဲ့မရှိဘူး open PR ပဲအဲ့တော့သူဟိုသူသူ့ရှိလာချင်းအကုန်ချိန်လို့ရတယ်ပေါ့နော် tier 3လည်းချိန်ရတယ် tier 2လည်းချိန်လို့ရတယ် benefit ကတော့ပေါ်ပေါ်လို့တော့ပေါ်ပေါ်လို့တော့တော့ပါတော့ engine အနေနဲ့နောက်အဲ့အပြင်ကမှဒီ traffic ကဟိုသွားတဲ့ဟာလမ်းကြောင်းတွေပါရလဲအကုန်ပို့ပြီးတော့ benefit ဖြစ်တယ်ပေါ့နော်ပို့ကောင်းတယ်ပေါ့ခုနကမခိုင်ပြောလို့ပဲအဲ့တော့နောက်ကျွန်တော်တို့ tier 2 ISP ရှိရပေါ့နော် tier 2 ISP ကတော့ကျွန်တော်က region နဲ့မှာဟို national ဘက်ဘုံပိုင်ကောင်းပိုင်လေးမယ်ဒါပေမဲ့တခြား other region တချို့ region တွေရောက်ဖို့တော့ tier 1 nation transit stay ဝယ်နေရတယ်ပေါ့နော်ဝယ်နေရတော့မယ်အဲ့တော့တို့ရဲ့ PR motivation ကတော့သူကချင်းချင်းပြောရရင်ဒီ traffic count ကို short ဖို့အတွက်တို့ချင်းချင်း PR လုပ်ဖို့ tier 2ချင်းချင်း PR လုပ်ဖို့က motivate ဖြစ်တယ်ပေါ့နော်ဒါ global မှာဖြစ်တာပေါ့နော် local မှာတော့မဖြစ်ဘူးပေါ့နော် local မှာတော့ local မှာကျွန်တော်က tier 1မရှိဘူးပေါ့နော် mostly က tier 2လောက်ပဲရှိတာပေါ့နော်ဒီ IGW lesson ကန်ထားတဲ့ provider တွေဟို operator တွေပေါ့နော် tier 2ပဲဖြစ်တယ်ဒါပေမဲ့တို့ချင်းချင်းဟိုချိန်ဖို့ motivate ကဖြစ်လာဖို့မဖြစ်ဘူးပေါ့နော်အခုဒီလည်းမရှိထားကြဘူးနော်အဲ့တော့ဟိုများတော့အဖြစ်တော့ PRN policy ကဒီဟို tier 2တွေက open pearin ဖြစ်မဖြစ်ရင်လည်း select ပေါ့နော်ခုနဒီသူတို့ pearin policy နဲ့ညီရင်ညီတဲ့ဟာကိုပဲခြေတာဖြစ်မယ်ပေါ့နော်ဒါကတော့ကျွန်တော် tier 2မှာလည်းကျွန်တော်ကြီးတဲ့ဟာတွေရှိတာပေါ့နော်အချို့ကျတော့ဟို tier 2ကိုမှတခြားဒီ other internet အခြေအနေနဲ့ခြေတာဒါမှမဟုတ်တခြား international port ရှိတဲ့ဟာမျိုးပေါ့နော်ဟို partially ဒီ inter region တွေမှာ two port ရှိတဲ့ဟာမျိုး transmission ရှိတဲ့ဟာမျိုးပြင်သူကဟိုတချို့အသေး tier 2ရင်းနဲ့မချိတ်ချင်တာမျိုးဒါမျိုးလေးရှိတတ်တယ်ပေါ့နော်ရှိရချာသူတို့ကအများတော့အပြင် PRM policy က open PRM policy ဖြစ်ချင်နေဖြစ်တယ်ဒါမှမဟုတ်လဲ selected အနေနဲ့ဖြစ်တယ်ပေါ့နော် selected ကတော့ခုနက restricted လို့တော့မဟုတ်ဘူးသူကနည်းနည်း policy ရောခုနကပြော traffic ဘယ်လောက်ရှိရမလဲလို့ပေါ့ဒါမျိုးလေးတွေတတ်မှတ်ထားရတယ်ပေါ့နော်သူတို့ route ဖလဲဒီ downstream ရ route တွေကိုကြီးညာပေးရမယ်ပေါ့တချို့ကျတော့ကိုကဟိုဘယ်လိုခေါ်မလဲကိုက traffic ဒီဘက်ကလာတဲ့ traffic ကိုလိုချင်တယ်ကိုဘက်ကကျတော့ announcement ပြန်မလုပ်ဘူးပေါ့နော်တိုင်မျိုးလေးရှိတယ်ဒါကျွန်တော်တို့ IX မှာလည်းတွေ့ရတယ်ပေါ့နော်ဟို route ကိုမကြည့်ညာရတဲ့ဟာမျိုးပေါ့နော်ကိုပိုင်တဲ့နောက်ဘက်က route တွေအကုန်မကြည့်ညာဘူးကိုကတော့သူ benefit ဖြစ်အောင်သူရှိရယူတယ်ပေါ့နော်အဲ့လိုမျိုးလေးလုပ်တာလေးတွေ့ရတယ်ပေါ့နော်နောက်ကျွန်တော် content provider တွေပေါ့ content provider ဆိုလည်းတော့နှစ်မျိုးရှိတယ်ပေါ့နော်နောက် traditional content provider ရှင်တယ်သူက content ကိုပဲ deployment လုပ်တယ်ဒီPRN ဒီ network ကို operate လုပ်ပေါ့နော် operate လုပ်တဲ့အတွက်သူဟိုနောက် internet access လည်းသူမရအောင်ဘူးအဲ့ဒီအတွက်သူ PRN နေပါတယ်သူမလုပ်ဘူးသူ transit ပဲယူတယ် transit ပဲယူပြီးတော့သူ content ကိုပဲသူ provide လုပ်တယ်ပေါ့နော်ဒါ local မှာလည်းရှိပါတယ်ကျွန်တော် local မှာ OTT provider တွေဆိုရင်ဒီတိုင်းပဲသွားတယ်ပေါ့နော်သူဟို CDN network တွေပါတယ်သူမှမရှိဘူးမရှိဘဲနဲ့သူ content development ကိုပဲသူဦးစားပေးတယ်ပေါ့နော်ဒါမျိုးပဲသွားတယ်နောက်ပိုင်းကျတော့ဘယ်လိုလဲပေါ့ content ကဒါ regional content provider ဆိုရင်တော့ပြဿနာမရှိပါနော်ဒါပေမဲ့ global ဟို service provider content provider ကြတော့သူအဲ့လိုလုပ်လို့အဆင်ပြေဘူးလေသူဘာပဲ user experience လည်းကောင်းမှာမဟုတ်ဘူးဥပမာတော့ content ကမြန်မာပြည်မှာပဲရှိပြီးတော့ဒီတခြား service provider ကယူသုံးတဲ့ဟာမျိုးဆိုရင်သူကအဲ့နေရာမှာပေါ်မရှိဘူးဘာမှမရှိဘူးဆိုရင်သူအဆင်ပြေမှာမဟုတ်ဘူးပေါ့နော်ဒါမျိုးတွေဖြစ်လာတော့ကျွန်တော်တို့ဒီlet's gain network service content provider ပေါ့နော်ကျွန်တော်ဥပမာပေးရရင်ကျွန်တော်က Facebook တို့ဒီ Akamai တို့နော် YouTube တို့ GGC တို့ဟာမျိုးတွေ Netflix တို့ဟာမျိုးတွေပေါ့နော်ဒါတွေကကျတော့သူက
near Nama, the Duma CDN, she, Ashnor, she, now Drua, Pia, Sailoja, no, dear two in a day, Pia Lome, dear three in a Pia Loma. Now, I think I do the good number by the open PRM policy in a Pajara, no, so willing to be a Lucinja, general, the PRM foreign, general, the who are about. Independent conference, but through the PRM logo to MNA to PRM Taka, like you're seeking like lonely to have a play area, but not through it. And the quadrant of gateway community, but not. You know, I've been already my PDA on it, provide the new MPO and you saw on it, provide it. Through all to Shane as well, transit car, transit to pick up, yeah, you're probably to and you've appeared there. The I'm born and nigga for my sheet there. So through the you know, Tia Tuilo, eh? PR motivation, PR low in Pobio, who to a transit cost for me, I show nine, you know. And I'll be a good idea, the internet transmitter, traffic congestion, now the now content, I'm born at an easel or tan in it, so in to my Pobio, some is me, Yale, Pukame, or not, Pukame, but through the open PR policy in a sheet, you know. General D. How to draw the practice layer of the ma. Chela jabi bano o the tier 3 a chin chin PLO le hamyo bano the public PR ISO la che byo PLO le hamyo le ya aku lo nya la bi bano o da ba mai state kana byo thar lo bano local content ga nei ni de public content provider la che da nei de bano nei de twa atiri data chano tu ya de bano o the IS ma le chano le chi twin ni ga traffic ga da ho CDN traffic data nya ni ga bano peer to peer traffic ga lo nei ni de General the Nobby Babis enterprise the other to our subspace the Yan of my Tona Jara, who go die, go by the host loaded at a sign, subspace, you don't like Kajaro, but the internet traffic in there about Tatamia, you know, to get through professional tasks in the US Obama, it appear to be a traffic at the I worry at the 40% of appear to be a traffic to I, you know, find sharing load out through the office for the branch of in the Aquatana data chain load out, really cheat, you know, I made him out. ตรงนี้ก็โหซับสปีซที่ต้องการจะกลัวว่าอินเทอร์เน็ตพอไปตันดีจ้ะเลยป่ะเนาะทางโยเลชิโอเคอ่ะแล้วเราบลูอีปองเลยล่ะเลยป่ะเนาะโหจี้เอาป่ะเนาะพอที่เทรนนิ่งอ่ะพออย่างน้อยถ้าเราที่ตัว 3 ที่ตัว 3 ป่ะเนาะที่มาเฟนตาดีซ่าเราไม่ใช่ที่ว่าเลยอ่ะที่มาเนี่ยพูดให้หาเลยอ่ะถ้าที่ 3 ป่ะเนาะก็เกี่ยวกับคอมมูนิตี้จ้ะเนาะ ISP嘛，哎，搞的啊，有的人说，就是说，第二晚到第二晚的，就全是有比较internet传播，那单位的起码嘛，喏，那就是说，第二晚traditional，可能不会来起码，阿玛说的。非常非常的，啊，中国的，看一下这边。 As a general design, no? I don't know the tier 3 now what the through changing chain like that, you know. I bought to I bought peer to peer traffic, you know. Tier 1 and tier 2 people rely lose here blue road, you know. Now that being you know the tier 3 the name put chain like that, so tier 2 in the chase time with you know. The case are the transit tier 2 are transit you know transit she there to peer low little machine, you know, to business, yeah. So other you know transit you there. Tiga tu ini, biar lu dari si apa no, biar lu lajar eh. Nah, kau ni, di sana sini kau ni pernah dari ini ni atau transit by utara apa no? Tiga tu ni ada utara, tiga tu ni ada utara, kau utara lagi apa no? Di lokasi macam ni dah,
ตัวบลูพี่ละเลยสอตีอาร์ทรีดีตั้งแต่เดี๋ยวตีอาร์วันนี่ตีอาร์ทูอยู่รายไปติดมันลดเอาทรูอินเทอร์เน็ตชาวอินเทอร์เน็ตรีเจนนี่ตัวอะไรที่อินเทอร์เน็ตทรานสิตทราฟฟิกเราไปตัวรายลดเอาเลยลดเอาไปแล้วแต่ชาดีกวนแต่ ดีวิจเนอร์ลูกเก็บลูกเก็บกันแล้วหันไปเลยดูดีตีอาร์ทูอันนี้จะเซ็นปีอาร์ลี่อันนี้จะเซ็นทูดีทราฟฟิกโอ้ยยานอะไรล่ะเนาะเราจะปีอาร์ทูปีอาร์อะไรตัวเซ็นชิสต์ไทยตัวเอ่อปีอาร์ทูปีอาร์ทราฟฟิกอะไรดูดีตีอาร์วันนี้ตีอาร์ทูอยู่รายลูกเสียบลูรอบเนาะไอ้ตัวนั้นเนาะดีตีอาร์ทรีอะดีอินทิมันน์เปลี่ยนเพนเน่ดูเราไปเล่าหลายอย่างเพราะถ้าดีกลุ่มมาอีพอปเพลอะไรโอ้ฮาวเนาะ นอกจากนั้นดีว่าเลสกี้คนนั้นประไปได้บ่เลสกี้คนนั้นประไปได้ยังดีทรานซิชันเลยรู้ทรานซิชันนี่เว้ยที่จะตัวนี้ที่จะตัวอะไรเนี่ยพี่เบียร์มาลาเราอู้ที่จะตัวนี่รู้พี่เบียร์เราหลายอย่างเนาะพี่เบียร์เราหลายตัวจากนั้นดีที่จะตัวนี้ดีที่รู้คนแต่เดี๋ยวจากนั้นที่จะตัวนี้ดีที่รู้พี่เบียร์เราใช้เลนี่อันนี้ที่คอสฟรีสเนี่ยมั้งเนาะยาละยามันเราไม่เลยเช่นเราหันมาเลย ไปไปชิบากอฟเนี่ยเพราะทรานซิตไอทรานซิตได้สายเนาะปูฟีดตายเพราะตัดอะไรหันอยู่ได้ทุกอย่างละเพราะเนาะโอ้ซอจันนโรว่าดีอินเทอร์เน็ตมาเราหน้าไปก็ทราฟฟิกอะไรอนาลิซิสเราจะดูเฉยเราวิดีโอทราฟฟิกอะไรที่ภาษาเราที่ตลาดเพราะเนาะโอเอวรี่เดย์อะไรคอนเทนต์นี่พี่เราเนาะเราดีโอ้อินเทอร์เน็ตทราฟฟิกมาตัวอนาลิซิสเป็นโลจีนับรูปแบบเนี่ยจริงๆตัวตรงนี้อะไรโอ้วิดีโอทราฟฟิกเราจันนโรว่าเฟซบุ๊กตรงเนี่ยที่ฟูชั่นบีดีไ
Blue comment, not by much for any CD and what they are don't know. The eyeball, no word in it, direct PRA, look like that. Well, the good, you know, I smart, the mind will look terrible when you want to. The eyeball, a good and a good, Charlie, direct PLO, the Jay, dear Julie, by home, can over, no, time you direct PLO, the Jay, a little bit, Bobby, the content quality, you know, you got the one experience, the Bobby, or call, I don't know. Eliminate, you know, the Shima, Donny Jay. So, you know what? Oh, PRA, CD, and the Pioneer, well, together. Global my internet and say cost card together thing you know ujani apa no ta chok ni tai ni da ja ni da chano 1998 law ma phe chano 1 mac ko 1000 dollar 1000 ya law shi ya ba no shi ya ni ba chano 1005 law ma 0.6 pe shi ya ba no 1 mac ko da mai aku le shi ma so yin chano kabu ro baw ma pe 0.32 a lot law pe twa raw ba no shi raw de da mai traffic ko green phit la ba no ho ta nit ko 40 na ni 50 ya kai law shi to la ba no traffic ko da mai traffic of car meaning jar เนี่ยบ่เนาะเออเราจะ busy อ่ะชื่อบ่ traffic ก็เอาซีไม่จี้อ่ะบ่เนาะโหจ่าเมเนเนจ่ามาชื่อเสร็จแล้วจ่าออกมาสู้อ่ะโหบาโลลูเลยแหละบ่ PRM ลบพัวบ่เนาะสู้อ่ะตะเกเรลุล่ะเราอ่ะ PRM ไม่ลบท่าเลยส่วนเราปะแกดเนี่ยโหดิตมตมเดียวนะครับชัดบ่เนาะสู้บาโลสู้โหอุ้มว่ากูเห็นเราเตีย2ดิเออโลเคมาเตีย2ดิเฉยๆ PR ลงมาถ่ายอ่ะลงมาถ่ายจ้ะถ้าบ่อะยังน้อยเมเนจုံเลยว่าเรา POS แกปชัดอ่ะแบบเฉยๆอันนี้ไลน์จ๋าตัวโหอาจารย์ตะชาจองนี่แหละสิหมอ damage mostly ก็ไอ้ position bucket ตะจองอ่ะซินาจีที่ POS มาถีบท่าได้ซิงค์อ่ะแต่ว่าหมดตัวฉีดท่าในเอาอ่ะป่ะเนาะแต่ว่าที่ ISP 2มาหมดแบนเนี่ยที่POS server ป่ะเนาะ POS server กัดส่งโตบาไปแบนออกเปลี่ยนตะแฟนออกเปลี่ยนลาหมอพี่ว่ากัดส่งอันนี้มาเปลี่ยนถอดไปแล้ว MP ส่วน MP network ป่ะตะชากัดส่วนตัวสอไอ้โหลหาမျိုးมาတော့มาที่ transition ตะจองอ่ะเราก็กระบาปัดไปเปลี่ยนละဘာပဲပြန်လာပြီးတော့မှဒီတွားနေရပေါ့နော်ဆိုတော့ဒါကြီးကဟိုအဆင်မပြေဘူးပေါ့နော်အဆင်ပြေမနေဘူးအဲ့တော့ဟို PRM မရှိဘဲဖြစ်လာဆိုတော့အဲခုနကပြောလို့ transfer တွေကကြာနေတယ်ဒါပေမဲ့ခုနကလိုမျိုး traffic တွေကလည်း grow ဖြစ်လာတယ်အခါမျိုးမှာဒီ PRM ဒီ solution တစ်ခုအနေနဲ့ရှိရပေါ့နော် user experience latency ကိုလည်းအများကြီးရှော့ရှာနိုင်တယ် cost reduce လုပ်တဲ့ benefit တခုလည်းမဟုတ်ဘူးပေါ့နော်ဆိုခုနပြောလိုပဲပေါ့နော်ဒီ PRM အကြောင်းရရနိုင်တဲ့အကျိုးကျေးဇူးတွေကကျွန်တော်ဒီခုနဟိုဒါ IP traffic ကို short ရတာတော့အချက်တစ်ချက်အနေနဲ့ပါနေတယ်အဲပြီးရင်ကျွန်တော် content နဲ့ eyeball တွေကို direct access လုပ်လို့ရတယ်အဲနောက်ကျွန်တော်တို့ကဟိုတော်တော်များများနဲ့ PRM လောက်ထားလို့ရှိရင်ဒါကျွန်တော်တို့ဒီ BGP ဒီ bgp.ac.net ဘာမှကြည့်ရင်လည်းကျွန်တော်က AF path အနေဆုံးဖြစ်လာနိုင်တယ်ပေါ့နော်ဒါဟိုအဲ့တော့ PRM က transit ကို replace လုပ်လို့ရတာမရအောင် transit က transit ပဲဘာလို့ transit ဒီ other network the other internet region တွေကို access ဟိုရဖို့တွားဖို့အတွက်အဲ traffic ကဒီ stay low end နေတရပဲပေါ့နော်အဲ့တော့ tier 1တွေကလည်းပြတ်သွားမှာမဟုတ်ဘူးဒါပေမဲ့ဒီမှာကဟိုအဲ့လိုပေါ့ဟို local မှာက tier 1တွေ tier 2တွေဒီဟိုကိုယ့်ရဲ့ row မှာကိုမနေဘူးပေါ့နော်မနေဘဲနဲ့ဒီအကုန်လုံးရောထွေးပြီးတော့အဲ့လိုဖြစ်နေကြတော့ PR လုပ်ဖို့လည်း motivate မဖြစ်ကြဘူးပေါ့နော် time မျိုးလေးတွေဖြစ်နေကြတာဆိုတော့အဲနောက်ပြီးတော့ကျွန်တော်ဘာလဲလုပ်လို့ရမလဲဆိုတော့ traffic ကို control ရတာ
မဖြစ်ကျွန်တော်က extreme ဝင် traffic ပို့လိုက်ရမှာပြီးရင် extreme ကကျွန်တော် tier 2ဆက် tier 2ရဲ့သူ့ရဲ့ rock ကစားထားတဲ့ပုံစံအတိုင်း traffic ကသွားရမှာဆိုတော့သူတို့မှလည်းသူ commercial ဖြစ်တဲ့အတွက်ကရှိတယ်ပေါ့နော်အဲကောင်းတဲ့ route တွေရှိသူတို့မကောင်းတဲ့ route တွေ conscious ဖြစ်နေတဲ့ route တွေလည်းရှိတယ်အဲ့တော့အဲ့အမျိုးတွေကအစားကျွန်တော်က control လုပ်လို့မရအောင်ဆိုတော့ control လုပ်ဖို့အတွက်ကျွန်တော် complaint တင်ပြီးတော့မှတခါသူတို့ပြောဘယ် route ကိုအတင်ပေးပါဒါမျိုးတွေအမြဲတမ်းဒါ channel ပေါ့နော်ကျွန်တော် ISP မှာလုပ်နေတဲ့ဒါနေ့တိုင်း daily channels ကအဲ့ဒါပဲဒါဟို latency high ပါပြီ game latency high ပါဆိုရင်ဟိုကြည့်လိုက်ရင် raw server တွေနဲ့ကြည့်လိုက်ရင်ဒီ global နဲ့ကြည့်လိုက်ရင်ကျွန်တော် raw ကတခြားနေရာဟိုမကောင်းတဲ့ raw line ကြောင့်ပေါ့တွားနေရတွားနေရဆိုအဲ့ raw control လေးရလာမယ်နော်ဟိုအရေးကြီးတဲ့ content တွေတွား raw control ကြလာမယ်ပေါ့နော်။နောက်ကျွန်တော်တို့ internet ကပို့ပြီး reliable ဖြစ်လာမယ်။နောက် PMA နဲ့ဒီ internet ဆိုခွဲခြားလို့မရဘူးပေါ့နော်။အတူတူရှင်သွဲနေရပေါ့နော်။အဲ့တော့ PMA လုပ်မယ်ဆိုရင်ကျွန်တော်ကဘာဆက်လုပ်မလဲပေါ့နော်။အခုဒီတကူလာတက်တက်ထင်ပါလဲဒီ tier 3ဒီ provider တွေအများကြီးပါတယ်ပေါ့နော်။ပါတော့ဟိုဘာဆက်လုပ်မလဲပေါ့။လုပ်မယ်ဆိုရင်ဒါရှင်းပါတယ်။တခြား subscription တွေပါတော့ matter တွေရောစဉ်းစားရမှာပေါ့နော်။ဒါပေမဲ့အလွယ်ကူဆုံးတော့ကျွန်တော်တို့ regional IS ကိုကိုယ်နဲ့လုပ်လိုက်ပါ။လုပ်လို့ရှိရင်ကျွန်တော်တို့ public peer ဆက်လုပ်လို့ရပြီပေါ့နော်။အဲနောက်ကျွန်တော်တို့ဒီမှာဟိုမရှိရတခုပါเนาะဟိုဘယ် ISP မှာ PRN policy define လုပ်မထားဘူးပေါ့เนาะကျွန်တော် IS ကိုချိန်တယ် public peer လောက်ကြတယ်ဒါပေမဲ့ဒီ private peer ရဲ့အတွက်တခြားပေါ့ဟို business partner နဲ့ private peer လုပ်မယ်ဟာရဲ့အတွက် PRN policy define လောက်ထားတာမရှိပေါ့เนาะခုနပြောသလိုအဲဟိုဘယ်လိုခေါ်မလဲဟို network coverage ဘယ်လိုဖြစ်ရမလဲ route ဘယ်လိုဘယ်လိုကျင်ညာရမလဲဟုတ်တယ် okay IS ကိုချိန်တယ်ပါတယ်ဒါပေမဲ့ route မကျင်ညာဘူးဆိုရင်အဆင်မပြေဘူးလေအဲ့လိုမျိုးဆိုရင်ဟိုဟိုဘယ်လိုဘာမှချိုးထူးမှာမဟုတ်ပါเนาะအဲ့တော့ PRN policyဒီကြတာ define လို့ဟိုလိုအပ်တယ်ပေါ့နော်။နောက်ပြီးတော့ကျွန်တော် PRN တက်ကကကိုယ့်တက် benefit ဖြစ်မယ်ဆိုရင်ဘယ်တော့မှမရက်နဲ့ပေါ့နော်။ဘယ်တော့မှသူ့ကိုအမြဲတမ်း seeking လုပ်နေပါပေါ့နော်။ဘယ်တော့မှမရက်ပါနဲ့။အဲဘာဖြစ်လို့ပါကျွန်တော်မက်ခိုင်ဖြစ်တခါမှမရက်ဘူးပေါ့နော်။သူကျွန်တော်တို့2018လောက်တည်းကအဲဒီကျွန်တော်တို့မှ IX 2018လောက်မှာဆက်လို့တော့ IX မှာ traffic ကဘာမှမရှိဘူး။အဲကျွန်တော်အဲ့တော့ဘယ်လိုရှိမလဲ 6G ဟို very few ပေါ့နော်။ GG ကြောင့် GG အဖန်ကြီးကြောင့် 6G လောက်ရှိရပေါ့နော်။အဲအဲ့တော့ကျွန်တော်တို့တခြားဒီအခုဒီ Netflix တို့ပေါ့ Equamine တို့စကားပြိုင်ပြောခဲ့တယ်ဒါပေမဲ့သူတို့စိတ်မဝင်စားဘူးပေါ့နော်စိတ်မဝင်စားဘူးကျွန်တော် PI target ကသူတို့ပေါ့ဒါပေမဲ့သူတို့ဒီစိတ်မဝင်စားဘူးစိတ်မဝင်စားဘဲနဲ့အဲနောက်ပိုင်းမှာဘာဖြစ်လာကျွန်တော် dot shop စူးစားရချင်တာအမခန့်အများနဲ့ဒီ conference တွေ့ရအများနဲ့သူ like ပြီးပြောတယ်ပေါ့နော် PI လို့ပို့လည်းပြောရင်းနဲ့ဒါနောက်ပိုင်းကျွန်တော်ဟိုဖြစ်လာတယ်ပေါ့နော်ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဒီအကောင်လုံးဒီ community ရောပို့ပြီးကောင်းလာတယ်ပေါ့နော်ဒီအရာလေးကိုရတာအတွက်အဲ့တော့ကိုယ့်ရဲ့ PRN target က target ကိုဘယ်တော့မှလက်မလျှော့ပါနဲ့ပေါ့နော်အမြဲတမ်းနောက်ဆုံးဗျာဟို tier 2တွေ PR မလုပ်ဘူးလား PR မလုပ်ရင်သူတို့ရှာ IP traffic မဝင်တယ်ပေါ့မဝင်လို့ရှိရင်တချင်ကြရင်ကိုယ် network ကြီးလိုက်ပြီး PR လာလို့ရမှာပဲပေါ့နော်အဲ့လိုပုံမှန်ပေါ့ Okay အဲ့တော့ PRN policy ကိုပြောရရင်ခုန PRN policy ဆိုရင်ဒါ၃မျိုးရှိရပေါ့ open ရယ် selective ရယ် mostly တော့နာ restricted ရယ်ပေါ့နော် open ကတော့ရှင်းတယ်အကုန်လုံးနဲ့သူ PR လုပ်မယ်ပေါ့နော်ဘာမှဒီအရင်ကြီးသူ privacy အရင်မရောက် criteria အရင်မမြောက်ဘူးတော်တော်များများနဲ့ line ရင် transmission ရောက်ရင်တော်တော်များများနဲ့ PRN လောက်ပဲပေါ့အဲ့လိုမျိုးကြီးကြောင့်ဘယ်လိုမျိုးကြီးတုံးဟိုများတော့အဖြစ်တုံးလဲဆိုတော့ဒီ tier 2တွေ tier 3တွေနော် content provider တွေကများတော့အဖြစ် open policy ကျင့်သုံးကြရတယ်ပေါ့နော် now select ပေါ့အမျိုးရောက်တော့ဒီ tier 2နည်းနည်းကြီးရဲ့កောင်းလေးပေါ့កောင်းလေးရောက်တော့သူခုနလည်းပြောနည်းနည်းဟို criteria လေးနည်းနည်းပါလာတယ်ပေါ့နော်traffic ဘယ်လောက်ရှိရမယ်လို့ coverage ဘယ်လောက်ရှိရမယ်လို့ခုနပြောလို့ route announcement လေးဒီ downstream route တွေပါကြီးညာပေးရမယ်လို့ဒါမျိုးလေးပါလာတယ်ပေါ့နော်ဒါမျိုးလေးပါလာပြီးတော့ကို PRN policy ကို define လုပ်ထားလို့ရတယ်ပေါ့နော် now ကျွန်တော် restricted policy ပေါ့ restricted policy ရောအရှင်းနဲ့ tier 1နေတုံးတာပေါ့တော်တော်များ PR မလုပ်ချင်ကြဘူးဘာတို့တော့ benefit လည်းမရှိတော့တော်တော်များတော်တော်ကြီးကိုသူ PR လုပ်မယ်ဆိုရင်တော့ verification ဘာမှတော့ကြည့်ရင်သူတော့ပြောလို့မှာသူ credit ကအရင်မြင့်နေပါတော့ဟိုဒီ global ပုံဘလော့ percentage တော့ပိုင်ရမယ်လို့အမျိုးမျိုးပါပါတယ်ပေါ့နော်အဲ့လိုဒါဒီ policy ကိုတုံးတယ်များတော့အဖြစ် tier 1နေတုံးကြတာပေါ့နော်ဟုတ်လားဆိုကျွန်တော်ဒီတစ်ခေါက်ပေါ့နော် apricot ဒါဟိုဖြစ်ဆက်ပြောနေတာပေါ့နော်ကျွန်တော် select ကဒီလောက်ပဲပြီးပါတယ်ဟိုဖြစ်ဆက်ပြောနေကျွန်တော်ဒီတစ်ခေါက် apricot မှာတော်တော်များပေါ့တော့မြန်မာပြည်မှာ enterprise တော်တော်များများလည်းဒီနောက်ပိုင်းမှာကလောက်တုံးလာကြတာပေါ့ကနမခန့်လည်းပြောတယ်ပေါ့နော်ဒီအရင်ဆုံး local connect ဆိုလဲ local public cloud ဒီ provider ကအချင်းချင်းပိုင်းတော့ဒီ IIS တို့ဘာကိုလက်ချေးတင်တယ်ပေါ့နော်ဒီလက်ချေးတဲ့အတွက်ဒီခုနလိုမျိုးဒီ content နဲ့ ibon နဲ့ direct access ပေးလို့ရမယ်ပေါ့နော်သူရဲ့ service ဟိုကလည်း customer experience လည်းပိုကောင်းလာမယ်ဒါမျိုး benefit တွေအများကြီးရှိရပေါ့ရှိတော့နောက်ကျွန်တော်တို့ဒီ
cloud adoption အရင်များလာတယ်ပေါ့ enterprise ကရှင်းပြအခုနောက်ပိုင်းမှာဒီ data center လောက်တာ investment တွေတိမလုပ်ဘဲနဲ့ ခုနပြောသလို brand update ဆိုရင်တော့များတော့အဖြစ် cloud ပေါ်မှာရှိရပေါ့နော် AWS တို့ Huawei cloud တို့ဒါမျိုးတွေမှာရှိများတော့အဖြစ်ရှိကြတယ်အများများတော့အဖြစ်ရှိတော့ဒီကောင်းလေး တကယ်တော့ blue web cloud ပေါ်မှာရှိရှိ local content တွေပဲပေါ့နော် local content တွေဆိုတော့ပို့ပြီးတော့ဒီဟိုကောင်းမွန်တဲ့အားမျိုးဖြစ်တင်တယ်ပေါ့နော် ပို့ပြီးတော့ဘာပြောပြောကျွန်တော်နှစ်ခါ twice ตัวได้หาမျိုးမဖြစ်တင်ဘောเนาะနှစ်ခါတော့မဟုတ်ဘောတော့တချို့ဟာဆိုရင်လေးခါတော့ตัวได้หาမျိုးလည်းဖြစ်ကောင်းဖြစ်နေတယ်ဘောเนาะမဖြစ်တင်ဘူးပြီးတော့ direct PR လေးလို့ဖို့ဘက်ကလည်းဆင်ဝင်ကြတယ်ဘောเนาะကျွန်တော်ဒီ ပါတယ်ကိုပေးပြီးတော့နည်းနည်းဖြေလျှော့ပြီးတော့ direct PR ပေးလို့တာမျိုးလေးကိုတိုက်တွန်းတင်တယ်ပေါ့နော်ပြောချင်ရင်လည်းကျွန်တော်နေကွန်းချွဲပါတယ်